အားလုံးမင်္ဂလာပါ Fit Master ကပြန်လည်ကြိုဆိုပါတယ်ဒီနေ့ပြောမယ့်အကြောင်းအရာကတော့ဓာတ်ကအလွယ်ဆုံးဖောက်နည်းနှစ်နည်းအကြောင်းဖြစ်ပါတယ်အရင်ဆုံးဓာတ်ကဖောက်ဖို့အတွက်ဒီစကားလေးလိုမယ်ပြီးတော့ဒါပေါ့နော်ပြီးတော့ဓမ္မမို့လို့ရှိရင်လည်းစကားကိုငါမထွက်နိုင်တဲ့စကားကိုဝယ်ပြီးတော့အသုံးလေးရပါတယ်ကျွန်တော်ကဒါလေးသုံးပြမှာဖြစ်ပါတယ်အဲ့တော့ဒီဥစ္စာကိုဖောက်လိုက်မယ်ပြီးဖောက်ပြီးတော့ဒါလေးကျွန်တော်တော့ပါမယ်ဘယ်ဒီလိုပုံစံလေးပေါ့ဘယ်မှာဟမ်အဓိကဒီလိုမျိုးအပေါက်တွေပါမယ်ဆိုလို့ရှိရင်ဒီဒေါင်းကားလေးတွေကဒီအပေါက်ကနေထွက်ပြီးတော့သူတို့သားတွေကိုပြန်စားနိုင်ပြီးတော့အပေါက်ကိုလုံအောင်လုပ်ပါမယ်ဒီမှာအပေါက်ပါတယ်အပေါက်ကိုလုံအောင်လုပ်မယ်ပေါက်တွေလုံပြီဆိုလို့ရှိရင်ဒီလိုက်ခဲ့ပါဟုတ်ဘယ်ကမှမရှိတော့တကယ်လိုက်ခဲ့ရပြီပြီဟိုငားကြောင်တော့ဒီမှာဒီထဲကနေပြီးတော့ဖောက်အဖောက်တီအဖောက်မပေါ့နော်ဟိုဟာဖောက်မဲ့အမှားလေးတွေကိုကျွန်တော်ဖမ်းမယ်နော်အဲ့ဒါလေးလိုက်ပြတာဟုတ်ပြီဒါကတော့ဖောက်ကန်ပေါ့ဒါလွန်ခဲ့တဲ့နှစ်လောက်တည်းကကျွန်တော်ကြိုးပြင်ထားတာဖောက်ကန်အောက်ဆီဂျင်လည်းတွက်ထားပြီးရယ်အဲရေထဲမှာအောက်ဆီဂျင်အပြည့်ပဲပေါ့အနည်းလောက်တည်းအောက်ဆီဂျင်မောင်းထားတာအဲ့ထဲမှာခုနလှုပ်ထားတဲ့စကားကိုထည့်မယ်နော်ငါထည့်မယ်အဲဒီကနေပြီးတော့နော်ဒီကနေပြီးတော့ငါအမလေးတွေကနေပြီးတော့ပေါက်လာတဲ့သားလေးတွေကဒီအောက်ကိုကျသွားမယ်အောက်ကိုကျသွားတော့သူတို့ပြန်စားလို့မရဘူးအဲ့လိုနီးနေငါသားပေါက်တွေအများကြီးတင်အောင်လို့လုပ်လို့ရပါတယ်ဒါတော့ပထမနီးပေါ့နောက်တနည်းကိုကျွန်တော်နောက်တနည်းလည်းဆက်ပြီးပြောပြပါကဲဒါကိုဆက်ကြည့်လိုက်ကြအောင်ကျွန်တော်အခုတင်ပေးတဲ့ဟာတော့ဟိုဘုံကဘီဂင်နာတွေအတွက်ဖြစ်ပါတယ်တချို့ TV သားတွေလည်းရှိမှာပါဒါပေမဲ့တောင်းဆိုလို့မရှိလို့ကျွန်တော်တင်ပေးလိုက်တာဖြစ်ပါတယ်ဒီငားလေးတွေကအကောင်လိုက်ပေါက်တဲ့ငားလေးတွေဖြစ်တဲ့ကြောင့်သူတို့ပြီးတော့သူတို့ဟာသူတို့ကလေးတွေကိုပြန်စားတတ်တဲ့ငားမျိုးတွေပါအဲ့ဒါကြောင့်မို့လို့ဒီလိုလုံတဲ့ဇာတ်ကောင်တွေအားပါလေဒီထဲကိုငားမလေးနှစ်ကောင်ချက်ငားမလေးချက်ပြီးတော့ဖောက်တဲ့အချိန်မှာဒီအောက်ကနေပြီးတော့သားလေးတွေကကျလာပြီးတော့သူတို့အမေတွေပြန်စားတဲ့ရံကိုလွတ်သွားမှာပေါ့နော်ဟိုအကောင်50လောက်ပေါက်ရင်တော့ဟို45ကောင်လောက်သူကအပြည့်အများဆုံးဖောက်နေပါတာတော့နောက်တစ်နည်းလည်းကျွန်တော်ပြောပြပါဦးနော်ဒီထဲမှာငားမလေးပေါ့နော်ဒီပေါက်ခံဒီငားမလေးတွေอ่ะသူတို့ရဲ့ဒီตาမွေးတဲ့ဒီထိတ်ကလေးပေါ့ထိတ်ကလေးကမဲနေတယ်လားအလိုလေးမဲနေတယ်កောင်းတယ်ဆိုရင်ဒါပေါက်တော့မဲកောင်းတယ်ပေါ့ဘိုက်ကလည်းတင်းနေမယ်ဒီသူတို့ရဲ့ဒီตาမွေးတဲ့အပေါက်ကလေးကလည်းမဲနေမယ်ဆိုလို့ရှိရင်ဒါဒီငားလေးတွေကိုဖောက်လို့ရပါပြီအဲ့ငားလေးတွေမှာအခုဆိုရင်ပြင်းနေငားကိုရွေးပြီးတော့ဖမ်းပါမယ်အဲ့သူဖမ်းတဲ့အခါမှာသူ့ရည်လေးနဲ့သူ့ပေါ့သူ့ရည်လေးကိုသူခတ်မယ်ဒီပေါ်တင်မယ်ပြီးတော့ငါမအဲ့အကောင်လေးပြည့်နေတဲ့ငါမအမလေးနှစ်ကောင်အမလေးကိုဆင်နော်အမလေးဖမ်းဒီနကောင်
ဖြစ်နိုင်လောကပေါက်ခန့်နေငါ့ကိုယူရကောင်းဘာဖြစ်လို့လဲဆိုတော့မပေါက်သေးတဲ့ငါပေါက်လာမယ်ပေါက်တဲ့ငါရဲ့နောက်ကနေသူကလိုက်စားတာသူကပေါက်ချင်းကိုလိုက်စားတာအဲကြောင့်မလို့ဖြစ်နိုင်လို့ရှင်တကောင်ချင်းဖောက်တာတော့ပိုကောင်းတယ်ကျွန်တော်ကဒီမှာနှစ်ကောင်သုံးကောင်လောက်ကိုဖောက်ပြရမယ်နော်ဒီမှာသုံးကောင်လောက်ကိုတစ်ခါလေးဖောက်မယ်အဲဒီကောင်ပြန်ဖယ်မယ်ဒီကောင်ကလူသေးတဲ့အတွက်ကြောင့်မလို့သူကအလကားပဲပူနေတဲ့ကောင်ကပေါက်တဲ့ကောင်ကြီးရဲ့အဟာကိုသူကလိုက်စားမှာအဲတော့ဒီကောင်ကိုကျွန်တော်ပြန်ထည့်လိုက်မလုံးဝ ready ဖြစ်နေတဲ့ကောင်နှစ်ကောင်ပဲရွေးထားတာနော်။ရပြီဒီဘက်မှာဖောက်ကန်တဲ့ကိုထည့်ပါဒီလိုလုပ်လိုက်ချင်းပြန်သွားရေပေါ်မှာစကားလေးကပုံနေကြအောင်လို့သူငားလေးခုံမထွက်နိုင်တော့ဘူးနော်ဒီအားနဲ့ဖောက်လို့ရတယ်လို့မျိုးပဲဟိုကကျွန်တော်တို့ငားမထွက်နိုင်တဲ့စကားလေးတွေရှိနေဖောက်လို့ရပါတယ်အဓိကကတော့သားလေးတွေပေါက်ပြီးတော့ဒီဆင်းသွားဖို့ကအဓိကပါပဲဒါမှသူတို့ပြန်စားလို့မရပါဘူးเนาะဒါဆိုရပါတယ်ဒါတော့ပထမမျိုးပြီးတော့ငားလေးတွေတဘာဝဆေးဖြစ်မှသူကဥဆေးဖြစ်မှခေါင်းပေါက်တဲ့ပုံစံမျိုးရှိတယ်တွေ့တော့ဘူးရေညှိပဲရေမော်ပင်လေးတွေနဲ့ထည့်ပြန်ရေမော်ပင်လေးတွေကဆေးဖြစ်တယ်ဆိုလို့ရှိရင်ပေါက်ချင်တယ်ဆိုအများဆုံးပေါက်တော့ပါဒီနေ့ထည့်လာပြီဒီဒါစပြေတော့ပါလေThank you.
င်26 28လောက်ရှိတယ်။အမလေးတွေပိုက်ပိန်သွားပြီပိန်သွားပြီဆိုလို့ရှိရင်ဒီကိုကံပြောင်းပြီးတော့ကံပြောင်းလို့ထည့်ထားလိုက်တယ်။ဘာလို့လဲဆိုတော့သူကံမပြောင်းလို့ရှိရင်သူတို့စားမလို့ရှိရင်ကုန်မှာဆိုကံပြောင်းလို့ထည့်နောက်တနည်းကတော့ဒီရေမော်တွေအများကြီးထည့်ပြီးတော့ထောက်တယ်။သူကအကောင်50ရာခိုင်နှုန်းလောက်တင်တာပေါ့။ဒီထဲမှာအကောင်လေးတွေကပေါက်လာတဲ့အကောင်လေးတွေကသူတို့ပြေးပုံမယ်။ဒါကတော့သူအချိန်မကုန်ဘူးအလုပ်လည်းမလုပ်ဘူး။သူကဖြည်းဖြည်းချင်းတိုးလာမယ်။ဒါပေမဲ့အကောင်ရေအတွက်ကတော့နင်းမှာပေါ့။အကောင်ဒီရေအတွက်နင်းမယ်။ဒါပေမဲ့ဒီတိုင်းပြစ်ထားရင်သုံးလလကြာလို့ရှိရင်အကောင်တွေများတိုးသွားလာတယ်။အလိုပင်နေမင်းများထည့်တာပြီဒါဆိုရင်သူက2ရက်3ရက်2ရက်3ရက်ကြာလို့ငါးလေးတွေကပုံစံငါးပုံစံပေါက်လာပြီဆိုရင်သူကမစားတော့ဘူးအဲကြိုင်အိုင်ငါးလေးတွေကရှင်းတောင်းပြင်းရတော့ဘူးဒါဒုတိယနေ့ဒါကတဘာဝတဘာဝပေါ်လာတဲ့ငါးလေးပေါ့ဒီမှာဒီမှာငါးလေးချီဒီမှာငါးလေးပို့ငါးလေးချက်ခါလာတဲ့စာကြည့်မယ်ဒီလိုဘာဝတိုင်းဘာဝတိုင်းပေါ်လာတဲ့ငါးလေသာဘင်းနေအများကြီးနဲ့ငါးလေးပြတ်သူတဘာဝအတိုင်းပွားများလာတယ်။ဒါကံလေးတကံဒီကံလေးကံပေါ့နော်။နောက်ဒေါင်းလေးပွားထားတဲ့နေရာကိုပြမယ်။ဒေါင်းလေးလည်းလို့အပင်အများကြီးနဲ့ပွားထားတဲ့နေရာကိုလိုက်ခဲ့။ဟောမဒေါင်းလေးပွားဘူးဘူး不要我你哪里也敢唱不要那跟我们漂亮是吗有没有现在就能做一路呗那边的米阿姨呢နှာကောင်လေးထည့်ထားတာလုံလေးနဲ့နှစ်လားလောက်ကနှာကောင်ပဲထည့်ထားတာအခုအများကြီးဖြစ်နေပြီဒီကံထဲမှာအပင်တွေအများကြီးနဲ့တဘာဝအတိုင်းပွားများလာတဲ့ကံပေါ့နော်ဒါကတော့ဒုတိယနေပဲဖြစ်ပါလေအားလုံးကိုကျေးဇူးတင်ပါတယ်နောက်ပတ်ဒီမှာလည်းဆက်လက်တက်ဆက်အောင်မလို့ဒီ channel လေးကို like and subscribe လုပ်ပြီးအားပေးကြပါဦး